皆さんこんにちは。今天马肉先生呀，卡塔卡纳噶，对目前世界 KIA 的三类比标标比到完美，给阿叔收入进来家啊。多收入卡塔卡纳耶，哎，先生，马，好比喏，马收入三里六收入几家完美，然后马收入三里噶，先生罗先生，这车，好比喏，多少收入没喏？အဲ့တော့0တစ်ချက်တောက်လျှောက်ဆွဲမယ်ပထမတစ်ချက်ကဒီလိုမျိုး0တောင်ကျိုးလေးပေါ့နော်တောင်ကျိုးလေးတောက်လျှောက်ဆွဲမယ်တောက်လျှောက်ဆွဲပြီးမှဒုတိယချက်ကအဲ့ဒီတောင်ကျိုးလေးရနေပြီးတော့မြင်းလေးဆောင်းဆောင်းလေးဟောပြီးနော်ဆောင်းဆောင်းလေးနဲ့ပိတ်လိုက်မယ်အဲ့0နှစ်ချက်ပဲရှိရဲ့ဒီဟာလေးကတစ်ချက်ပြီးအဲ့ဒါလေးမြင်းဆောင်းဆောင်းလေးနဲ့ပိတ်မယ်နှစ်ချက်ဟောပြီးနော်အဲ့တော့0ဒီမှာလေးကြည့်ကြစို့ဒီဗီဒီယိုလေးမှာကြည့်ကြကြမယ်အဲ့တော့ဗီဒီယိုလေးမှာဆိုလို့ရှိရင်စစ်စစ်တို့ပထမဆုံးတစ်ချက်ပြီးသွားလို့ရှိရင်အပေါ်ကနေပြီးတော့မြင်းဆောင်းဆောင်းလေးဖြတ်လိုက်မယ်နှစ်ချက်ဟုတ်ပြီနော်ဆီရိုဒီယာကမဆယ်ပုံဆယ်နီးပါအဲ့တော့မဆယ်ပုံဆယ်နီးကနှစ်ချက်ပဲရှိပါသေးတယ်အဲ့တော့ဆီရိုနောက်တစ်ခုကြွားကြည့်ရမယ်မမဟုတ်ပြီနော်ဒီခေါက်မိအဲ့တော့စင်းစင်းတို့ခုနကတော့နိမာတော့ဆီရိုနှစ်ချက်ပေါ့နော်နှစ်ချက်အလျားလိုက်လေးဆွဲခဲ့တယ်မိမာကဆီရိုသုံးချက်ကိုဆောင်းဆောင်းလေးဆွဲပါမယ်သုံးချက်ကိုဆောင်းဆောင်းလေးဆွဲမယ်အဲ့တော့ဆီရိုပထမတစ်ချက်ဟုတ်ပြီမြင်းဆောင်းဆောင်းလေးတစ်ချက်ဆွဲမယ်ဒုတိယတစ်ချက်မြင်းဆောင်းဆောင်းလေးပဲချက်ဆွဲမယ်အဲ့တော့ဆီတို့ပထမချက်နဲ့ဒုတိယချက်ရဲ့ဟုတ်ပြီနော်အရှေ့အတူညီပါတယ်ပထမချက်နဲ့ဒုတိယချက်ရဲ့အရှေ့အတူညီပြီးတော့နောက်ဆုံးတစ်ချက်ကသူတို့နှစ်ခုတက်ပို့ပြီးရှိပါတယ်ဟုတ်ပြီနော်ဒီလိုဒီမှာပဲကြည့်လိုက်တစ်ချက်နှစ်ချက်နောက်ဆုံးချက်ကသူတို့နှစ်ချက်ထပ်ပို့ပြီးရှိတယ်ဟုတ်ပြီနော်ဒီဘက်ဆီတို့ညာဘက်ချက်မှာသွားပြီးရှိတာပေါ့ကဲအဲ့ဆိုရင်ဆီဆွဲကြပါမယ်တစ်ချက်ဒါလို့ရှိရင်နှစ်ချက်ပြီးအောက်ဆုံးချက်တွေကတိုးတက်ပို့ပြီးရှိမယ်။သုံးချက်ဟုတ်ပြီနော်။ဒီကဒီကမိဆယ်ပုံစံဒီပါ။အဲ့ဆိုလို့ဗီဒီယိုလေးကိုကြည့်ကြမယ်။တစ်ချက်နှစ်ချက်သုံးချက်ဟုတ်ပြီနော်။အဲ့ဒါကမိဆွဲနည်းဖြစ်ပါတယ်။မိဟုတ်ပြီ။ကဲအဲ့ဆိုဆီလို့မုဆွဲနည်းလေးကိုကြည့်လိုက်ရအောင်။မုဆွဲနည်းကဆီလို့နှစ်ချက်ပဲရှိတယ်။ပထမချက်ကဆီလို့ဒီမှာဒေါင်လေးဟုတ်ပြီနော်။ဒေါင်လေးကိုအပေါ်လေးကိုမှတ်ပြီးတော့မှဒီမြင်းလေးကအဲ့မြတ်ပြီးသွားတဲ့မြင်းလေးကိုရင်တောက်လျှောက်ဆွဲမယ်အဲ့တော့စင်းစင်းသူဆွဲထားတဲ့မြင်းလေးကိုခုနလိုပဲအပေါ်ကနေပြီးတော့ရင်းတစ်ချောင်းနဲ့ပိတ်လိုက်မယ်ဒါဒုတိယချက်ပါအဲ့ဆေးပြဆွဲပြမယ်ဒေါင်လေးဆွဲမယ်တစ်ခါလေးဆွဲမယ်နော်တစ်ခါလေးနဲ့အဒေါင်လေးဆွဲမယ်ဒေါင်လေးဆွဲပြီးသွားလို့ရှိရင်အဒေါင်လေးကိုရင်းဆောင်လေးနဲ့ပိတ်လိုက်မယ်နှစ်ချက်မှုအဲ့တော့ဆေးဗီဒီယိုလေးကိုကြည့်ကြည့်မယ်ချက်နှစ်ချက်ဟုတ်ပြီနော်တစ်ချက်နှစ်ချက်အဲ့လိုဆွဲပါမယ်မုမဲမဲဆယ်ပုံစံဒီလေးကြည့်ရအောင်မဲဆယ်ပုံစံဒီကကြတော့ဆေးစေးတို့အရင်ဆုံးသူအစင်းတို့ကြက်ချေကလေးဟုတ်ပြီနော်ဆေးတို့ကြက်ချေကလေးနဲ့တူရနော်ကြက်ချေကလေးလို့ဆွဲမှာအရင်ဆုံးကကြတော့ဆေးစေးတို့ဒီဘက်ကနေပြီးတော့ဟုတ်ပြီနော်ဆေးတို့အာဆေးမဆင်ဒီဘက်ကဒီဘက်ဆိုဆေးတို့ညာဘက်ပေါ့ညာဘက်ကနေပြီးတော့အောက်ဘက်ကိုဝိုက်ပြီးဆွဲချမယ်ဒါပထမအချက်ပထမအချက်ကညာဘက်ကနေပြီးတော့အောက်ကိုဝိုက်ပြီးဆွဲချမယ်ဟုတ်ပြီနော်ဆေးတို့ပုံမှန်ဆိုရင်ဘယ်ကဆွဲတာဖြစ်တဲ့အတွက်ဆေးတို့ကြောင်သွားတတ်တယ်ပေါ့အဲ့တော့ဆေးတို့ညာဘက်ကနေအောက်ကိုဝိုက်ပြီးဆွဲချမယ်အဲ့ဒီဆွဲချထားအောင်မှာဆေးတို့အလဲကနေဟုတ်ပြီနော်အလဲကနေပြီးတော့ဘယ်ဘက်ကနေဖြတ်မယ်ဟုတ်ပြီနော်အဲ့တော့ဆေးတို့ပထမအချက်ကညာဘက်ကနေအောက်ကိုဝိုက်အောက်ကိုဆွဲချမယ်ပြီးရင်အလဲတတ်တဲ့ကနေပြီးတော့ဘယ်ဘက်ကနေပြီးတော့မြင်းတို့လေးတစ်ချောင်းဖြတ်မယ်ဆေးတို့ crossing လေးနဲ့တူတယ်အဲ့တော့ဆေးတို့ဗီဒီယိုလေးမှာကြည့်ရအောင်တစ်ချက်နှစ်ချက်ဟုတ်ပြီနော်ဒီမြင်းလေးကိုနည်းနည်းလေးဝိုက်ပေးမယ်နော်ဒီဟာက mat 770ပဲဖြစ်ပါတယ်ဟုတ်ပြီဆေးတို့နောက်ဆုံးမို့ဆွဲပုံစံဒီကြည့်ရအောင်မို့ဆွဲပုံစံနေရာဆေးတို့အရင်ဆုံးအလျားမြင်းနှစ်ကြောင်ဆွဲပါမယ်တစ်ချက်အဲ့အလျားမြင်းထက်ရှည်တဲ့နည်းနည်းရှည်တဲ့တစ်ကြောင်ထပ်ဆွဲမယ်နှစ်ချက်ဟုတ်ပြီနော်အဲ့တော့ဆေးတို့တစ်ချက်ပြီးရင်တွေ့တဲ့နည်းနည်းရှည်တဲ့တစ်ကြောင်ဆက်ဆွဲမယ်နှစ်ချက်နောက်ဆုံးအချက်ကကြတော့ဆင်းဆေးတို့အဲ့ဒီနှစ်ဟုတ်ပြီနော်အဲ့နှစ်ချက်ကိုဆေးတို့ကဆေးတို့ဒီပေါ့နော်အလဲမရောက်ဘူးပေါ့အလဲရောက်ခံနီးဟုတ်ပြီနော်ဘယ်ဘက်ချမ်းဖတ်ပို့ရောက်တယ်အလဲရောက်ခံနီးအလေရောက်ခံဒီနောက်လောက်ကနေပြီးတော့ဒီလိုလေးကိုပေးပါမယ်အဲ့တော့ဆေးတို့3ချက်ရှိမယ်တစ်ချက်ပြီးရင်ဒီကနေဆိုရင်2ချက်ပြီးရင်အလေနာကနေကိုရင်3ချက်ဟုတ်ပြီနော်ဆေးတို့ဗီဒီယိုလေးကိုကြည့်ကြည့်ရမယ်ဒီမှာဆိုရင်တစ်ချက်2ချက်3ချက်ဟုတ်ပြီနော်တစ်ချက်2ချက်3ချက်ဒါမော့ဆွဲပုံစံဒီဖြစ်ပါတယ်မော့ဟုတ်ပြီနော်အဲ့တော့ဆေးတို့အခုပါပြီးသွားလဲမမီမုမဲမို့ဆောင်းဆန်နေပြီးပါပြီ။ကဲအဲ့ဒါဆိုကျင်းတို့ channel လုံးနေဆက်ကြည့်ရအောင်။အဲ့တော့ဆေတို့ရဆောင်းဆန်နေကြည့်ကြမယ်။ရဆောင်းဆန်နေရဆေတို့
ဟိယကနာနဲ့တော်တော်လေးဆင်ပါတယ်ဟိယကနာမှာအသက်လေးပါပြီးတော့နည်းနည်းလေးလုံးတယ်ဟုတ်ပြီနော်လုံးတဲ့ဘက်ရောက်တယ်ဒီမှာဆေးတို့ဒေါင်းမန်နေဒေါင်းဂျုံနေဘက်ရောက်ပါတယ်မဆိုဆေးတို့ဒီမှာဒီဘက်ကိုဆေးတို့ချိတ်ပုံစံလေးဆွဲမယ်ဟုတ်ပြီနော်ချွတ်ချွတ်လေးဆွဲမယ်နော်ချွတ်ချွတ်လေးဆွဲမယ်ဒီဖျားမဟုတ်ဘူးအဲ့တော့ဆေးတို့ဒေါင်းပုံစံလေးချွတ်ချွတ်လေးဆွဲချမယ်အောက်ကိုပြီးတော့အဲ့ဒီချွတ်ချွတ်လေးဆွဲချထားတဲ့ဒီဆောင်းဆောင်းလေးနဲ့ဒေါင်းချိတ်ပုံစံလေးချွတ်ချွတ်လေးဆွဲချထားတဲ့ဒီအလျားမြင်ဒီအလျားမြင်ရဲ့ဆေးတို့အလယ်နားလောက်ဟုတ်ပြီနော်အလယ်နားလောက်ကနေပြီးတော့မြင်းဆောင်လေးအောက်ကိုဆွဲချပေးပါမယ်အဲ့တော့ဆေးတို့နှစ်ချက်ပဲရှိပါတယ်အရင်ဆုံးကဒီဘက်ကနေဒီလိုချိတ်ပုံစံလေးဆွဲမယ်ပြီးဒီလျားမြင့်လေးရဲ့အလယ်ကနေပြီးတော့မြင်းဆောင်ရှည်လေးဖြတ်ချပေးမယ်ဆေးတို့ရဆွဲနေကနှစ်ချက်ပဲရှိပါတယ်အဲ့တော့ဆေးတို့ဗီဒီယိုလေးကိုကြည့်ကြည့်မယ်နော်တစ်ချက်နှစ်ချက်ဟုတ်ပြီနော်တစ်ချက်နှစ်ချက်အဲ့ဆိုရမယ်နော်ရရဟုတ်ပြီအဲ့တော့ဆေးတို့ you you ဆက်ကြည့်ကြအောင် youအဲ့ you อ่ะစဉ်းစားလို့လွယ်ပါတယ်ဆိုတော့ဘာလဲဆိုတော့၄တောင်း box တွေဆွဲမှာဟုတ်ပြီနော်၄တောင်း box တွေအရင်ဆုံးပဲလေအပေါ်ကနေအောက်ကိုတစ်ချက်ဆွဲမယ်ပြီးဒီနား၄တောင်းကနေပြီးတော့စီလို့ဒေါင်းမှန်လေးနော်ဒေါင်းမှန်လေး90 degree ဒေါင်းမှန်လေးဆွဲချလိုက်မယ်နောက်ဆုံးတစ်ချက်ကဒီဆွဲပြီးတော့အောက်မှာလွတ်နေတဲ့နေရာလေးကိုဘယ်ကနေညာကိုထိအောင်ဆွဲပြီးပိတ်လိုက်မယ်ဟုတ်ပြီနော်စီလို့၄တောင်း box တွေဆွဲရနော်တစ်ချက်ပြီးရလို့ရှိရင်စီလို့ဒီကနေပြီးတော့ဒီအောက်ဒေါင်းမှန်လေးဆွဲချမယ်နှစ်ချက်တောက်လျှောက်ဆွဲမယ်ဟာလေးနော်ပြန်နောက်ဆုံးအနေနဲ့ဘယ်ကနေညာကိုသူ့လွတ်နေတဲ့နေရာလေးကိုမြင်းဖြောင်းလေးနော်မြင်းဖြောင်းလေးနဲ့ပိတ်လိုက်မယ်